မြို့တော်ဒမစကန်ရဲ့ကောင်းကင်ယမအစ္စရေးရဲ့ကျူးကျော်မှုအသည်လို့ဆိုတဲ့ဒုံးချီတွေကိုစီးရီးယားလေကြောင်းကာကွယ်ရေးတပ်ကဇူလိုင်လ20ရက်နေ့မှာကြားဖြန့်ဟန့်တားခဲ့တယ်လို့စီးရီးယားအစိုးရမီဒီယာကဖော်ပြခဲ့ပါတယ်။အစ္စရေးဟာဒမစကန်မြို့စွန်ကအီရန်ထောက်ပံ့ပေးထားတဲ့အရေးပါတဲ့လက်နက်တိုက်ကိုတိုက်ခိုက်တာဖြစ်တယ်လို့အနောက်နိုင်ငံတွေရဲ့ထောက်လှမ်းရေးသတင်းအရင်းမြစ်တွေကပြောကြားခဲ့ပြီးယခုတိုက်ခိုက်မှုဟာအစ္စရေးရဲ့အဆက်မပြတ်တိုက်ခိုက်မှုတွေကနောက်ဆုံးတိုက်ခိုက်မှုဖြစ်ပါတယ်။အစ္စရေးဒုံးချီတွေဟာမြို့တော်ဝန်ကျင်ကို၎င်းတို့စင်းနေတိုက်ခိုက်မှုတွေပြုလုပ်ရာနေရာဖြစ်တဲ့စီးရီးယားဂိုလန်ကုန်းမြင့်ပေါ်မှာပြန်ဝဲหนีခဲ့တယ်လို့စီးရီးယားအစိုးရရုပ်သံကပြောကြားခဲ့ပြီးမြို့တော်ရဲ့ကောင်းကင်ရပ်မှာပောက်ကွဲမှုတွေဖြစ်နေတာကိုဒိုက်ရိုက်ထုတ်လွှင့်မှုမှာမြင်ရပါတယ်။ယခုတိုက်ခိုက်မှုနဲ့ပတ်သက်လို့အစ္စရေးဘက်ကမှတ်ချက်ပေးခြင်းမပြုပါဘူး။စီးရီးယားလေကြောင်းကာကွယ်တပ်ဖွဲ့ဟာအစ္စရေးဒုံးကျည်တွေပြစ်မှတ်ထံရောက်ရှိပြီးပျက်စီးဆုံးရှုံးမှုတွေမဖြစ်ပေါ်ခင်ဒုံးကျည်အများစုကိုကြားဖြန့်ဟန့်တားခဲ့တယ်လို့စီးရီးယားစစ်ဘက်ပြောရေးဆိုခွင့်ရှိသူကအစိုးရရုပ်သံကိုပြောကြားခဲ့ပါတယ်အစ္စရေးဟာအရင်က၎င်းတို့တိုက်ခိုက်ခဲ့တဲ့နေရာဖြစ်တဲ့ဒမတ်စကတ်တောင်ပိုင်းစင်ဂျင်ဘုံတွေကိုပြစ်မှတ်ထားခဲ့တာဖြစ်ပါတယ်။ဒမတ်စကတ်မြို့လည်းနဲ့9.3မိုင်ဝေးတဲ့ကက်စဝါမြို့မှာအီရန်တော်လှန်ရေးအစောင့်တပ်ရဲ့လက်နက်တိုက်တည်ရှိတယ်လို့ Syria စစ်တပ်မှဗပြောင်းခုလုံလာတွေကပြောကြားခဲ့ပါတယ်။အစ္စရေးဟာအစွန်ပါလက်နက်တိုက်ကိုပြစ်မှတ်ထားခဲ့တာဖြစ်ပါတယ်။ဒုံးချီတချို့ဟာကက်စဝါအနီးကနေရာတချို့ကိုထိမှန်ခဲ့တာဖြစ်ပေမဲ့ထိခိုက်ဒဏ်ရာရတာမျိုးမရှိဘူးလို့ဆိုပါတယ်။